since I write on so we have Pong Zhang. Tong Guya Connor says, Pong Zhang, the Chingling, go, no, Chip, go. That's General Tita, let Tita Kempo Penelo, Tong Guya Connor says, Pong Zhang, newly General Tita and Hammer, and so are Lady Kone, and I double tell I'm very sick with Yinko and I live by. ကျွန်တော်လုပ်ခဲ့တဲ့တော်မှာဟိုတချင်ရေးပြီးတဲ့ပြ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 ပ
ကျွန်တော်ကတ်ပြီးဒါပေတော့ညာလည်းပဲခုနမျိုးစစ်ဗီဒီယိုကဒါပရိသတ်ကြီးကြီးရဲ့ခါမှာဒီအချိန်မှာအားလုံးကစတရက်ရှင်ပြီးနေတာကြည့်အချိန်မှာတော့ဆိုတော့ဒီမျိုးစစ်ဗီဒီယိုလေးကြည့်လိုက်တဲ့ခါမှာအားလုံးပျော်စီခြင်းတင်ထားလေးပျော်စီခြင်းလေးဆိုတော့ very စစ်ဘာတေးဆောင်တာတယ်တိလာမဲ့ကလေးတေးဆောင်တာတယ်ဆိုတော့တမိုင်းအစ်တစ်ခုပေါ့အဲ့ဒါကြာကျင်လို့လဲဟိုနာတေးဆောင်ပြတ်တာပါအမှန်တမ်းပြောရရင်ဒါမနေဆုံးသားပြီးတော့မှကြိုးစားပြီးတော့မှဟိုတေးဆောင်ပြတ်တာပါဟုတ်ကျွန်တော်ကြတော့ဟိုပရိသတ်နဲ့ဆိုတာဒီရုပ်ရှင်ပရိသတ်နဲ့ကျွန်တော်တို့က used to ဖြစ်ပါဗျာဖြစ်တဲ့ခါမှာအဲ့ဆိုဟိုရိုက်ဖူးတဲ့ music video လဲမှာဒီ music video လောက်ပရိသတ်များတာမဖြစ်ဘူးနှစ်ဇလိုက်တော့ပါတယ်မှာညနေတော့ကတော့ပါလိုက်ခါမှာအေးဘကူတရွာလုံးဟိုဘက်အချားရွာကဒိန်းတောင်းနေလဲနေတဲ့ဆန်လာကြည့်ရတော့ကျွန်တော်တို့ရိုက်တချို့ရိုက်ကူးရေးဟိုလိုကေးရှင်းနေရာတွေပါဆိုတာပိတ်ကုန်တာပေါ့နော်ဆိုတော့သူတို့အတွက်ကဒါတော့ရုပ်ရှင်ပဲပေါ့ပေါ့ပါတေးဆောင်တာကိုကိုဘက်
ကျွန်တော်တီးထားတာလဲဒီဘက်ကမဟုတ်ဘဲနဲ့အဲ့လိုဖန်ပွားခုနှစ်ဆယ်ရှစ်ဆယ်ပုံစံမျိုးလေးကျွန်တော်တို့တီးထားတဲ့အခါမှာတော့ဆိုရတာလဲရင်ကုန်တယ်အဲ့ဒါကြောင့်မထွက်လာမဲ့ reset ကျွန်တော်ကတချင်အရှမ်းနားထောင်လိုက်တယ်မှာမိုနိုလဲကျွန်တော်နားထောင်တယ်ရက်ဂေးလဲနားထောင်တယ်ပော့ပရော့ဆော့ပရော့ဘာအော်တိုနေတက်တော့အကုန်နားထောင်တယ်ဆိုတော့ကျွန်တော်ဘယ်လိုကျွန်တော်အတန်နဲ့လိုက်ဖက်မဲ့ပုံစံမျိုးကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်အများကြီးစဉ်းစားရတယ်ဆိုတော့ဒါမဲ့ကျွန်တော်ရက်ဂေးဆိုလိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်ဆိုနေကြပုံစံမဟုတ်ဘူးကျွန်တော်ဖရ
ဆက်ဖန်တီးဖို့တော့ရှိတယ်ဗျ။ဒါမထိုင်ခင်တော့ချင်းမဆန့်ချင်းမဆိုးပေမဲ့အဲ့လိုမျိုးကြီးတော့ကျွန်တော်ကြိုးစားမယ်လို့တော့ဟောကျွန်တော်ကလည်းယုံကြည်ထားတယ်ပေါ့နော်။ဆိုတော့ပရိသတ်တွေအသက်ဆန်းအသက်ဆန်းပုံစံမျိုးပဲကျွန်တော်ပေးချင်ပါတယ်။ကျွန်တော် online မှာကလည်းပေးနေတယ်ဗျ။ဟောအနည်းငယ်ဒီနလ 3လ 4လ 5လ 6လ 7လ 9လ 10လ 12လ 13လ 14လ 15လ 16လ 17လ 18လ 19လ 20လ 21လ 22လ 23လ 24လ 25
channel season chare. Kami album ni ne chare channel chare Korean pre debut. Kaya ada cinta kira channel lu thare. Eh ada album ni ne channel Korean pre debut kira channel pre lah bohshi ni mana. Eh jual channel lu sah mebi. Nada yang kena PC ni channel nada yang kena channel. Cuma thare. Eh kami eh awal ni jilam yo. Kau tu music video ni jaya ni mana. Kau ye jisai kuda music video pun jilam yo. Nah, perit aku cakap ya, pesen ya tu, pesen tu dalam menurut saya mungkin, na, ada mula, terbuat apa, elok cium, video mah perit aku pesen.